အစိုးရဆွေတော်ကုန်းတပ်စခန်းကိုလည်းကော်ရာပူပေါင်းတပ်များကယခင်ကမကြာခဏတိုက်ခိုက်နေရာယခုအချိန်တွင်ဝင်းရံပိတ်ဆို့ထားနိုင်သည့်အခြေအနေဖြစ်သည် ထို့ပြင်ဆွေတော်ကုန်းအောက်ရှိရေကန်ကုန်းကာကင်းစခန်းကိုကော်ရာပူပေါင်းတပ်ကယခုနှစ်မတ်လ ကော်ရာဖွဲ့ကမဆိုင်တွင်နဲ့ထုပြီးဝိုင်းထားတဲ့စာကစတောင်ပေါ်မှာအောက်လဲဆင်းလို့မရဘူးပိတ်မိနေပြီးဟုကရင်စစ်ရေးသတင်းရင်းမြစ်ကပြောသည် ထို့ပြင်မြဝတီမြို့ဆောင်တဲ့ခလာရနေရ ဒေသခံတွေရဲ့ပြောပြချက်အရတိုက်ခိုက်ခံရတဲ့အကြမ်းဖက်ဗမာစစ်ကောင်စီတပ်ဟာ 30 တပလင်ဖျားဝင်းအတွင်းတပ်ဆွဲထားတာတပတ်နီးပါးလောက်ရှိပြီလို့သိရပါတယ်။ဒီတိုက်ခိုက်မှုကိုမွန်ပြည်တပ်ပါတီကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်ရင်း 29 နဲ့ရေးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။ ပြီးခဲ့တဲ့ရက်နေ့ကလည်းရေးမြို့နယ်အောင်သာယာကျေးရွာဘုန်းကြီးကျောင်းနီးမှာကင်းဘုံလာဝတ်တဲ့အကြမ်းဖက်ဗမာစစ်ကောင်စီတပ်တိုက်ခိုက်ခံရတာကြောင့် 1 ဦးဒဏ်ရာရရှိခဲ့ပါတယ်။ မဟာစစ်ကောင်စီတပ်ကို ဩဂုတ် 29 ရက်နေ့ မနက် 8 နာရီအချိန်ခန့်မှာ တော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေက တွားရောက်တိုက်ခိုက်ခဲ့တာ အဲဒီတိုက်ခိုက်မှုကြောင့် နှစ်ဖက်အပြန်အလှန်ပစ်ခတ်မှု နိုင်ဝက်နီးပါးကြာဖြစ်ပွားခဲ့ပြီး ရေးအခြေဆိုင်အကြမ်းဖက်ဗမာစစ်ကောင်စီအမြောက်တပ်ကလက်နက်ကြီးပစ်ကူဝေးတာတွေရှိခဲ့ပါတယ် နှစ်ဖက်တိုက်ပွဲအတွင်းအကြမ်းဖက်ဗမာစစ်ကောင်စီဘက်ကထိခိုက်ဒေဆုံးတာတွေရှိပြီးအရေအတွက်အတိအကျစုံစမ်းနေတယ်လို့မွန်ပြည်တပ်ပါတီစစ်အာဏာရှင်တိုက်ဖျက်ရေးအဖွဲ့ပြောခွင့်ရနိုင်မညမွန်ကပြောပါတယ် လာမိုင်းမြို့အခြေဆိုင်အမှတ်တရ 6 ခြေလင်းတပ်ရင်းမှတပ်အင်အား 50 ကျော်စစ်ကူရောက်ရှိလာပြီးမောကနင်ရွာတစ်ပတ်ချမ်းမှာ ဆက်ရှိနေတယ်လို့ဒေသခံတွေထံကသိရပါတယ် တနင်္လာရီတိုင်းဒေသကြီးထဝယ်ခရိုင်လောင်းလုံးမြို့နယ်ရှိကျေးရွာတွင်ကျောင်းကားအသွားပြန်အတွက်လမ်းကင်းယူပေးနေသည့်စစ်ကောင်စီတပ်ဖွဲ့ကိုဩဂုတ် 28 ရက်နေ့တွင်တွားရောက်တိုက်ခိုက်ခဲ့သည်ဟုပထူတပ်မတော်ပြန်ကြားရေးတာဝန်ခံကပြောသည် လောင်းလုံးမြို့နယ်တောကြပြင်ကျေးရွာ၌ကျောင်းသွားပြန်အတွက်လမ်းလုံခြုံရေးယူပေးနေသည့်စစ်ကောင်စီခြေလင်းတပ်ရင်းခလာရတရ 4 တပ်ဖွဲ့ဝင်များကိုတွားရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်မှ 2 ဦးသေဆုံးပြီး 1 ဦးဒဏ်ရာရသွားသည်ဟုဗထူတပ်မတော်ပြန်ကြားရေးတာဝန်ခံရဲဘော်ထက်မြက်ကယခုလိုပြောသည် ခလာရတရလေးတရင်တွေကကျောင်းသားတွေကိုကြိုပို့တဲ့ကအေကားကျောင်းသွားကျောင်းပြန်တဲ့အချိန်လမ်းကင်းလုံခြုံရေးယူတဲ့ကောင်တွေပြကျောင်းကားတစ်စီးအတွက်လမ်းကင်းတစ်ခါဆောင်ပေးရင် 9 ယောက်လောက်ရှိတယ်တရင်နဲ့လည်းနီးနီးလေးစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးခဲ့သည့်အပြင် စစ်အုံဆောင်ပစ္စည်းများတင်ဆက်ရရှိခဲ့သည်ဟုအဆိုပါပြစ်ခတ်မှုများဖြစ်ပွားပြီးနောက်လက်ရှိတွင်လောင်းလုံးမြို့နယ်နှင့်ဒဝယ်မြို့ကိုဆက်သွယ်ထားသည့်ကမျောကင်းတံတား၌စစ်ကောင်စီတပ်သားများကတွာလာနေသည့်ကားများနှင့်ဆိုင်ကယ်များကိုတင်းတင်းကြပ်ကြပ်စစ်ဆေးမှုများလုပ်ဆောင်နေသည်ဟုဒေသခံများ၏ပြောဆိုချက်များအရသိရသည် ဒဝယ်မြို့နယ်တွင်လည်းယခုဩဂုတ်လတော်လှန်ရေးတပ်ဖွဲ့ဝင်များက စစ်ကောင်စီတပ်ဖွဲ့ကို ၅ ကြိမ်ထက်မနည်းပျောက်ကြားစနစ်ဖြင့်တိုက်ခိုက်ခဲ့ပြီး စစ်ကောင်စီတပ်ဖွဲ့ဝင် 15 ဦးအထိသေဆုံးခဲ့သည်ဟုရေဖြူပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကထုတ်ပြန်ထားသည် ထို့အပြင်ယခုနှစ်အတွင်းတနင်္လာရီတိုင်းဒေသကြီးတွင်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုများကိုပိုမိုလှုံ့ဆော်လာသောကြောင့်ဒေသခံများအနေဖြင့်လေကြောင်းတိုက်ခိုက်မှုအန္တရာယ်များကိုကာကွယ်နိုင်ရန်ကြိုတင်ပြင်ဆင်မှုများလှုံ့ဆော်ကြရန်ဗထူးတပ်မတော်ကထုတ်ပြန်ထားသည်ဩဂုတ်လ 29 ရက် 2024 ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ထိန်းချုပ်နယ်မြေဒူးပလာယာခရိုင်အတွင်းရှိကျေးရွာတချို့မှာဩဂုတ်လ24ရက်နေ့တွင်စစ်ကောင်စီ၏လေကြောင်းတိုက်ခိုက်မှုကြောင့်လူနေအိမ်တချို့နှင့်ဘာသာရေးအဆောက်အအုံတချို့ထိခိုက်ပျက်စီးခဲ့သည်။အကြမ်းဖက်စစ်ကောင်စီကလေယာဉ်နှင့်ရဟတ်ယာဉ်များဖြင့်လာရောက်ပုံကျဲခဲ့တာဖြစ်သည်။လေကြောင်းတိုက်ခိုက်မှုကြောင့်ရွာသားများလည်းထွက်ပြေးခဲ့ရသည်။မွန်ပြည်နယ်တန်ဖြူစရဲမြို့မှထိုင်းမြန်မာနယ်စပ်ဖျားသုံးစုမျိုးကိုဆက်သွယ်ထားသည့်လမ်းပိုင်းတစ်လျှောက်ရှိကျေးရွာများတွင်နေ့စဉ်တိုက်ပွဲပြင်းထန်နေပြီးလူသေဆုံးမှုနှင့်ထိခိုက်ဒဏ်ရာရရှိမှုတို့တိုးလာနေသည်ဟုသိရသည်။ဩဂုတ်29ရက်နေ့အထိအနံကွင်းရဲတကွန်တကောလွရှမ်းအနံကွင်းနှင့်အနီးတစ်ဝိုက်ရှိရွာတို့တွင်စစ်ကောင်စီတပ်မှလက်နက်ကြီးအပြင်12ဂျက်လေယာဉ်ဖြင့်လေကြောင်းတိုက်ခိုက်မှုကြောင့်အမျိုးသမီးနှင့်ကလေးအပါအဝင်ဒေသခံ6ဦးထပ်မံသေဆုံးခဲ့ရသည်ဟုရဲတခွန်ဒေသခံတဦးကဆိုသည်။အခုအချိန်ဆိုဖျားသုံးစုသွားမဲ့ဇီးနှစ်ပင်အထိကတော့အခြေအနေဆိုးတယ်။နေတိုင်းပဲလက်နက်တန်ကြားနေရတယ်။မနေ့ကပဲစစ်ကောင်ဘက်လက်နက်ကြီးနဲ့ပစ်ခတ်လိုက်တာရဲတခွန်ကအမျိုးသမီးတစ်ယောက်ပွဲချင်းပြီးတည်သွားတယ်။ပြီးတော့နေအိမ်တစ်အိမ်မှာလည်းလက်နက်ကြီးကြလို့အဲ့ဒီအိမ်ကကလေးနှစ်ယောက်ဆုံးသွားတယ်။အဖေဖြစ်သူကလည်းဘုံဆာနာတွေထိသွားတယ်ဟုဆိုသည်။အကြမ်းဖက်စစ်ကောင်စီလေကြောင်းဖြင့်တိုက်ခိုက်မှုကြောင့်အနံကွင်းဒေသခံတအူသေဆုံးခဲ့ပြီးရွာထဲသို့ပစ္စည်းဝင်ယူသည့်ဒေသခံတအူပျောက်ဆုံးနေသည်ဟုအနံကွင်းဒေသခံမျိုးသမီးတအူကဆိုသည်။အကြမ်းဖက်စစ်ကောင်စီကလေကြောင်းနဲ့တိုက်ခိုက်တဲ့လေယာဉ်နဲ့ပစ်ခတ်တာကြောင့်ပဲအနံကွင်းဒေသခံတအူသေဆုံးနေပြီးတော့ပျောက်နေတာလည်းရှိတယ်။စစ်ဘေးကိုပြေးရှောင်နေချိန်မှာယောဂါကြောင့်လည်း9ယောက်သေဆုံးခဲ့တယ်ဟုအနံကွင်းဒေသခံတအူကပြောသည်။တိုက်ပွဲပြင်းထန်နေသည့်အခြေအနေတို့ကြောင့်လွရှမ်းရွာဖုန်ကြီးကျောင်းနှင့်ဒေသခံနေအိမ်များအပြင်အနံကွင်းရွာတရွာလုံးနီးပါးလည်းပျက်စီးခဲ့ပြီးထိခိုက်ဒေဆုံးသူတို့လက်ရှိအရေးအတွက်ထက်တိုးလာနိုင်သည်ဟုလည်းဒေသခံတို့ပြောဆိုလျက်ရှိသည်။တန်ဖြူစရက်ဖျားသုံးစုလမ်းပေါ်ရှိအနံကွင်းဖြူဟာတပ်စခန်းကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော်နှင့်တော်လှန်ရေးပူးပေါင်းတပ်တို့ဩဂုတ်လလယ်ခန့်မှာဝင်ရောက်တိုက်ခိုက်ခဲ့သည့်နောက်နှစ်ဖက်တိုက်ပွဲစတင်ဖြစ်ပွားခဲ့သည်။အနံကွင်းနှင့်လွရှမ်းကျေးရွာဘက်ဖြစ်ပွားနေသည့်တိုက်ပွဲကြောင့်အနီးတစ်ဝိုက်ရှိတငင်ဖာယာပန်းအောင်ခွန်တော်ဝါစသည့်ကျေးရွာဆဲ့ရွာဝင်းကျင်ကဒေသခံထောင်နှင့်ချီဘေးလွတ်ရာသို့တိမ်းရှောင်နေရသည်။အဆိုပါအနံကွင်းအကြမ်းဖက်စစ်ကောင်စီဗျူဟာတပ်စခန်းတွင်မြေပြင်စစ်ကူဖြင့်ထိုးစစ်ဆင်လာမည်ကိုဒေသခံများစိုးရိမ်လျက်ရှိသည်။ကျုံတိုးမြို့နဘူးဒေသအတွင်းရှိတရားကျိုးကော့ဂရိတ်လမ်းမမြပတိုင်ကျေးရွာဘက်မှာလည်းအကြမ်းဖက်ဗမာစစ်ကောင်စီတပ်ကစစ်ရေးလှုပ်ရှားသွားလာမှုတွေရှိနေတဲ့အတွက်ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းအဖွဲ့နဲ့ဩဂုတ်28ရက်နေ့ညနေပိုင်းကထိတွေ့တိုက်ပွဲတွေထပ်မံဖြစ်ပွားခဲ့ပါတယ်။ကရင်ပြည်နယ်ကော့ဂရိတ်မြို့နယ်ကျုံတိုးမြို့ဒေသအတွင်းအကြမ်းဖက်ဗမာစစ်ကောင်စီဘက်ကတပ်အင်အားတွေတိုးမြင့်လာတဲ့အတွက်နှစ်ဖက်ထိတွေ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့မြေပြင်သတင်းရင်းမြစ်တွေကပြောပါတယ်။မြပတိုင်ကျေးရွာအနီးမှာအကြမ်းဖက်ဗမာစစ်ကောင်စီတပ်ရဲ့ရင်ကွဲတောင်စခန်းရှိပြီးအဲ့ဒီရင်ကွဲတောင်စခန်းကနေသွာလာလှုပ်ရှားနေတဲ့စစ်ကောင်စီတပ်နဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းအဖွဲ့တို့အကြားထိတွေ့ပစ်ခတ်မှုဖြစ်ခဲ့ကအကြမ်းဖက်ဗမာစစ်ကောင်စီတပ်ဘက်ကထိခိုက်မှုများခဲ့ပြီးလက်နက်ကြီးတွေနဲ့ပါပစ်ခတ်ခဲ့တဲ့အတွက်ဒေသခံတွေထွက်ပြေးနေရတယ်လို့မြေပြင်သတင်းရင်းမြစ်တွေကပြောပါတယ်။မြပတိုင်ကျေးရွာထဲမှာအကြမ်းဖက်ဗမာစစ်ကောင်စီတပ်ကစစ်ရေးလှုပ်ရှားသွားလာမှုတွေရှိနေခဲ့တဲ့အတွက်ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းအဖွဲ့နဲ့ထိတွေ့ပစ်ခတ်မှုတွေမကြာခဏဆိုသလိုဖြစ်ပွားလျက်ရှိနေပြီးအရင်ကတိုက်ပွဲတွေအတွင်းအကြမ်းဖက်ဗမာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်တာကြောင့်ကျေးရွာအတွင်းရှိဖုန်ကြီးကျောင်းနဲ့နေအိမ်အဆောက်အဦတွေထိခိုက်ပျက်စီးခဲ့ရပါတယ်။အကြမ်းဖက်ဗမာစစ်ကောင်စီတပ်ဟာမြောက်ရီတင်ငန်းညီနောင်ဒေသကိုစိုးမိုးထိန်းချုပ်နိုင်ဖို့အတွက်အောင်စေရလို့အမည်ရတဲ့စစ်စင်ရေးကိုဖော်ဆောင်နေခဲ့ပေမဲ့အောင်မြင်မှုမရဘဲနောက်ပြန်ဆုတ်ခဲ့ရပါတယ်။ကျုံတိုးမြို့ဒေသအတွင်းရှိကျေးရွာတွေမှာအကြမ်းဖက်ဗမာစစ်ကောင်စီတပ်ကတပ်အင်အားတိုးမြင့်လာတာကျုံတိုးကော့ဂရိတ်မြို့အာရှလမ်းပိုင်းနဲ့ကျုံတိုးနဘူးလမ်းပိုင်းမှာလည်းလုံခြုံရေးတိုးမြင့်ပြီးဒေသခံပြည်သူတွေကိုစစ်ဆေးမေးမြန်းတာတွေလှုပ်ဆောင်နေတယ်လို့နယ်မြေခံသတင်းရင်းမြစ်တွေကဆိုကြပါတယ်